အားလုံးပဲမင်္ဂလာပါဗျာ TGV ဗမ်းမီ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဆရာဖုံးမင်းနိုင်ရေးသားထားတဲ့လာမင်းသားနဲ့ယူနီကာတိုက်ဆိုတဲ့စာသင်6ကိုအစာအဆုံးတင်ဆက်ပေးမှာဖြစ်ပါတယ်တိတ်ဆိတ်ငြိမ်သက်လာတော့အာယုံမနဲ့ခင်းလေးမှာတော့တုံဖြူရွာဦးကျောင်းစီမှာလော့စပီကာနဲ့တက်တဲ့ထွက်ပေါ်လာခဲ့ပါတယ်။ကြေးရွာနေလှုပ်သားပြည်သူများခင်ဗျာ။မနက်ဖြန်မနက်အာယုံတစ်ချိန်မှတော့ရွာဦးကျောင်းမှာငခိုင်ုံဖျားကြီးအတစ်တိဆောက်မှာဖြစ်ပါတော့ကြောင်းရွာရဲ့ခေါ်ဘက်ကဦးစီးချုပ်ဖြစ်တဲ့ဦးဆန်ဝင်းစီမှာတရားနဲများမဆိုကုလိုယူလှူဒန်းနိုင်မှာကြောင်းနိဗ္ဗာန်အကျိုးမျှော်၍နှိုးဆော်တတိပေးလိုက်ပါတယ်ခင်ဗျာ။ရွာဦးကျောင်းမှာခေါ်ဘက်ကလူကြီးများအဖွဲ့စီမှာလော့စပီကာတန်တက်တဲ့ကြားလိုက်ရတော့လူတန်းရရောလာတဲ့အုပ်ဖြူရွာလူရွာသားတွေပျော်ကြီးပျော်နေခဲ့ကြပါတယ်။ကိုတေဝင်းထတော့ဥမာရွာဦးကျောင်းမှာငခိုင်ုံဖျားဆောက်လို့လူတန်းဖို့တဲ့ခေါ်ဘက်ကအဖွဲကြီးညာနေပြီတော့အေးမိကလည်းငါတို့မှလူစရာပိုက်ဆံမှမရှိတော့အဲ့ဒါကြောင့်ရှင်းကိုနှိုးတာပေါ့ဒီနေ့ကျုပ်တို့တော့တဲ့ကိုနှစ်ရှာစောစောသွားကြမယ်လေဘာလို့လဲအေးမိကခါတိုင်းနဲ့ပုံမှန်ချိန်ထွက်ရင်တောင်မှအနည်းဆုံး2-5မိတာလောက်တော့ရပါတယ်ဟာဘာလို့လဲလုံးနေနဲ့စောစောသွားတော့နှစ်ရှာချိန်ပို့ရတာပေါ့ပြီးတော့မနေ့ပြန်ဖျားတယ်ဖို့အတွက်ခေါ်ဘက်ကအဖွဲကအလူငွေလက်ခံနေတယ်လို့ဦးပြပြလှူခြင်းလို့ပါတော့အေးပါအေးမိရဲ့မင်းမလဲအတော်လေးစိတ်ပူပန်တက်ရန်ကောငါလည်းခုအိပ်ရထပါပြီခဏနေမနှက်သာစားပြီးမင်းလေးစိတ်တိုင်းရစောစောသွားကြပါမယ်တဲ့ဗျာကိုတင်ဝင်းရဲ့အရှုံးနောက်စကားနဲ့အဆုံးမှာမအေးမိလဲမျက်စောင်းတစ်ချက်ထိုးကဒါဆိုရင်လေကျုံညာကလက်ကျန်ထမင်းချမ်းလေးတွေကြော်ထားပြီးပြီတော်စားပြီးတာနဲ့တွားစားကြရအောင်ဒီလိုနဲ့ပဲဇွားရဲ့တူးစင်းရဲ့လင်မယားဖြစ်တဲ့ကိုနေဝင်းနဲ့မအေးမီတို့လည်းလူတွေကဆင်းရဲကြတာလူချင်းတန်းကျင်တဲ့တရားကကြီးမားလွန်းတော့မနဲ့အစောကြီးထမင်းစားပြီးတာနဲ့ထင်းရှူတော့အတွင်းတို့မိုရှာမြစ်ရှာထွက်လာကြပါတယ်သူတို့လင်မယားကတော့မိုးရမြစ်တွေပေါ်တဲ့အချိန်ဆိုရင်တော်တဲ့ထွက်ရှာကြရပြီးရသမျှကိုရောင်းချကဝမ်းရေးဖြည့်ရှင်းနေကြသူတွေပဲဖြစ်ပါတယ်။မိုးရမြစ်တွေမရှိတဲ့အချိန်ကျရင်တော့ရွာထဲကလဲပိုင်းရင်းတွေစီမှာတီးစားအလုပ်ကိုလုပ်ကင်ကြရတယ်။တီးစားအလုပ်ဆိုတာကတော့သူတို့ရွာရဲ့အခေါ်အဝေါ်ပဲဖြစ်တယ်။စပားဆိုင်ချိန်စပားရိတ်ချိန်ဆိုရင်စပားဆိုင်စပားရိတ်လုပ်ကြပြီးတနေ့ကိုနေစားကစပားသတင်းရကြတယ်။မြေပဲနှုတ်ချိန်ကြရင်လည်းမြေပဲချွေပြီးသားရဲ့6ချိုးတချို့ကြ6တင်းဆိုသူတို့ကသတင်းရကြတယ်။ဒီလိုနဲ့ကျုံရကြမ်းအလုပ်တွေကိုလုပ်ကင်ရပြီးတီးနဲ့စပားဆိုင်ချိန်မဟုတ်တဲ့အခုလိုချိန်ကြတော့လဲတောထဲကိုတွားကထင်းခုတ်မူရှာမြစ်ရှာရင်အသက်မွေးဝမ်းကြောင်းပြုကြရတယ်။သူရဲ့ဝမ်းကတထွားဆိုပေမဲ့အဲ့ဒီဝမ်းတရာကိုဖြည့်နေဖို့အတွက်အလုပ်လုပ်နေမှဖြစ်မယ်မှန်သူတို့ကောင်းကောင်းသိကြတယ်။အိမ်တော်တက်တန်း10နှစ်ကျော်လာကြခဲ့ပေမဲ့အခုချိန်ထိသာသမီယတနာမထုံးကားလေးပဲသူတို့အတွက်ကောင်းတယ်လို့ဆိုရမလားပါပဲ။မဟုတ်ရင်သာသမီကျွေးမှုတစ်ခုတိုးလာခဲ့ရင်သူတို့လင်မယားအတွက်မလွယ်ပါကြီးဒီလိုနဲ့သူတို့လင်မယားလဲထင်းရှူတော်တွေတနေရတို့ရောက်လာရာဘယုံတော်ကြီးတစ်ခုမှာတောင်ကျော်ခန့်ရှည်ထွက်နေတဲ့ပြစ်စုံကြီးတွေကိုတွေးလိုက်ရတော့နှစ်ယောက်စလုံးဝမ်းသာသွားကြတယ်ကိုတင်ဝင်းရေဒီနေ့တော့ကျုပ်တို့ကန်ကောင်းပြီတော့မျက်မျက်နှာကောင်းတွေကကျုပ်တို့ကုလိုပြုတ်ဖို့ကူညီနေတာပဲဖြစ်မယ်သူမိမအေးမီရဲ့အတန်းကြောင့်ကိုတင်ဝင်းလဲတနေ့ပါလာတဲ့ဓာတ်နဲ့ရှည်ထွက်နေတဲ့မြစ်ကိုဖြတ်ရင်းတဘောကျစွာပြုံးလိုက်ပြီးဟုတ်ပါအေးမီရဲ့ခါတိုင်းဆိုတို့တွေတော်တင်းမိုင်းထိရှာရင်တော့ဒီလိုထွားချိုင်းနဲ့မြစ်တွေမရဘူးဒီနေ့တော့ကန်ကောင်းတာပဲကွာကိုတင်ဝင်းရဲ့စကားနဲ့ကြားတော့အေးမီလဲကိုတင်ဝင်းဖြတ်ပြီးတဲ့မြစ်တွေကိုအခွန်ခွာရင်အတိတ်ပါလာတဲ့ပလိုင်းတဲ့ကိုထက်ကအခုလိုပဲဆက်ပြောလိုက်တယ်ဟုတ်ပါတော့အဲ့ဒါကြောင့်ရှင့်ကိုစောစောလာခိုင်းတာအခုကြည်စမ်းဒီဝေယုံတစ်ခုနဲ့တင်ပိတ်တာကြော်ရလောက်ပြီသူတို့လင်မယားလဲဝမ်းနာအားရအပျော်ကြီးပျော်နေရင်ဝေယုံတွေတယုံမိတယုံမိချိုးလာရင်နဲ့တော်တွင်ထဲစီကိုရှောင်းမန်းမတိရောက်လာခဲ့ပါတယ်ကဲကိုတင်ဝင်းကျုပ်ပလိုင်းတော့ပြည့်ပြီရှင်ယူလာနဲ့တပားထက်အိတ်ထဲကိုထိလိုက်အောင်အေးပါအီမီရဲ့ဖူရှိကဝယုံတော်တွေအလဲကြရင်ငါ့အိတ်ထဲထဲမှာပါဒီနေ့တော့ဖျားတဲတဲထဲအလူပြုလို့ရပါပြီကိုတင်ဝင်းနဲ့မဲမီလဲနိုင်ပိုင်းအတွင်းမြစ်စပိတ်တာကြော်ရတော့သူတို့ပြုတ်ကျင်တဲ့ကုလိုကောင်းမှုလေးလောက်ရတော့မဲဆိုပြီးအပြုံးကိုစီနဲ့ဝယုံတွေတပင်ပြီးတပင်ချက်ကြော်လာရင်တနည်းအရောက်မှာတော့ဒီမှာရှင်အကိုနဲ့မိုင်းသူ
သူတို့အနောက်မှာအတန်တန်ကြားလိုက်ရတော့ကိုတင်ဝင်းတို့လင်မယားနောက်ကိုလှည့်ကြည့်လိုက်ကြတယ်လှပကြော်ရှင်းတဲ့ခန္ဓာကိုယ်မှရှင်မိန်းငယ်လေးနှစ်ဦးကသူတို့ကိုပြုံးပြရင်လက်ရက်ခေါ်နေကြတယ်မိန်းငယ်လေးနှစ်ယောက်ဟာရှေးခေတ်နန်းနဲ့အဝေးစားတွေဝှက်ဆင်ထားကြပြီးလှပကြော်ရှင်းတဲ့ခန္ဓာကိုယ်နဲ့ဖြူဝင်းတဲ့အသားရည်ချစ်စရာကောင်းတဲ့မျက်နှာလေးတွေကိုစီးနဲ့သူတို့ကိုပြုံးပြနေကြတယ်အကိုကြီးနဲ့အမကြီးဒီနေရာကိုဘာလာလောက်ကြတာလဲရှင်သူတို့လင်မယားနဲ့လှပတဲ့မိန်းငယ်လေးနှစ်ယောက်ရဲ့ချိုတာတဲ့မေးစကားကြောင့်တယောက်ကိုတယောက်ကြည့်ရင်အနှဲငယ်မြကြောက်စိတ်ဝင်မိကြတယ်အကြောက်ပါနဲ့အကိုကြီးနဲ့အမကြီးရဲ့ညီမတော်တို့ကပုံမွေလင်းလင်းဝင်ခန့်ရရင်တိုက်ဆောင်ငကားကြီးအမပါမိန်းငယ်လေးနှစ်ယောက်ရဲ့စကားတန်အဆုံးမှာပဲကိုတင်ဝင်းတို့လင်မယားနှစ်ယောက်ပို့ပြီးကြောက်လန့်တော့ခဲ့ကြတယ်ကျိုးတို့ကတိုက်တူတူမတွေမဟုတ်ပါဘူးနော်ရောက်เจ้าမှာတကယ်ုံဖျားကြီးစောက်လို့လူတန်းမယ်ဆိုတာနဲ့တက်နိုင်တဲ့လောက်ကုလိုပြုကျင်လို့မြင့်လာရှာကြတာပါကိုတင်ဝင်းရဲ့ကရုံကရင်ပြောလိုက်တဲ့စကားတန်အဆုံးမှာပဲတိုက်ဆောင်ညီမလည်းပြောလိုက်ကြရင်သိပါတယ်ရှင်ကိုကြီးတို့လင်မယားနှိချွင်းပြောလာတဲ့စကားတွေကိုကြားလိုက်ရလို့ညီမတော်တို့နှစ်ယောက်လဲနဲ့နိုင်လောက်လီလှူဒန်းခြင်းလို့အခုလိုလာခဲ့ရတာပါညီမနာမီကစောနန္ဒာပါသူကတော့ယူနန္ဒာလို့ခေါ်ပါတယ်ညီမတို့ကဒီနေရာမှာရှိတဲ့ရွှေနဂါးတိုင်မှာစောင့်ရှောက်ကြတဲ့သူတွေပဲဖြစ်ပါတယ်မိမငယ်နှစ်ယောက်ရဲ့ထက်ဆစ်စကားတိုင်ကိုကြားလိုက်ရတော့ကိုတင်ဝင်းတို့လင်မယားလဲသူတို့ကိုရန်ပြူးမဲ့သူတွေမဟုတ်မှန်းသိလိုက်ရမှစိတ်သက်သာရခဲ့တယ်ဒါနဲ့ခါတိုင်းကျုပ်တို့လင်မယားလာတော့ဒီကညီမတို့ကိုတစ်ခါမှမမြင်ခဲ့ရဘူးနော်ဟုတ်ပါတယ်ညီမတို့အတွက်အဲ့နဲ့ရတစုံတရာမကြရအောင်ဖုံးကွယ်ပြီးနေကြရတာပါအခုဆိုရင်ညီမတို့ဒီနေရာမှာနေတာနှစ်တရာပင်ကျော်ပြီနှစ်တရာဟုတ်လားဟုတ်ပါတယ်ရှင်အခုလဲကိုကြီးတို့ရွာဖျားတယ်ဖို့အတွက်ညီမတို့တက်နိုင်တဲ့လောက်ကလေးပါဝင်လှူဒန်းခြင်းလို့ကိုထင်ပြရတာပါမိန်းငယ်နှစ်ယောက်လဲအဲ့ဒီလိုပြောပြီးသူတို့မှဝှက်ဆင်ထားတဲ့လက်ကောက်တုံးဝင်းစီကိုတင်ဝင်းတို့လင်မယားကိုပေးလိုက်ကြတယ်ဒါကညီမတော်တို့ကိုပိုင်ပစ္စည်းတွေပါခုပေးတဲ့လက်ကောက်6ကွင်းထူခွဲရောက်ချပြီးကိုကြီးတို့လင်မယားအတွက်တုံးပုံတစ်ပုံချန်လာပြီးကျန်တဲ့နှစ်ပုံကိုဖျားတဲတဲ့ထဲလှူဒန်းပေးပါကိုတင်ဝင်းလဲမိန်းငယ်လေးတွေရဲ့စကားကိုလက်ခံတဲ့အနေနဲ့ခေါင်းကိုငိမ့်ပြလိုက်တယ်ဒီလိုနဲ့မိန်းငယ်နှစ်ယောက်လဲလက်ကောက်6ကွင်းကိုပေးပြီးပျောက်ကွယ်သွားတော့မှကိုတင်ဝင်းတို့လင်မယားလဲမိန်းငယ်လေးတွေပေးတဲ့လက်ကောက်တွေကိုယူကာချားထားတဲ့မြစ်တွေကိုထမ်းပြီးဝမ်းသာအားရရွာကိုစောစောပြန်လာခဲ့ကြတယ်။နောက်နေ့မနေ့လဲရောက်တော့ကိုတင်ဝင်းတို့လင်မယားလဲမြုပ်တက်ပြီးမိန်းငယ်လေးတွေပေးလိုက်တဲ့လက်ကောက်တွေကိုထူခွဲရောင်းချကာရလာတဲ့ငွေတွေထဲကတုံးပုံနှစ်ပုံကိုရောဦးကျောင်းဆရာတော်ကြီးစီအကျိုးကြောင့်ပြောရင်တကယ်ုံဖျားအတွက်လှူဒန်းခဲ့ကြတယ်။လက်ကောက်တစ်ခုစီရဲ့လေးချင်ဟာရွှေ9ချက်သာရှိတာကြောင့်သူတို့လင်မယားလဲကျောင်းလို့ရတဲ့ငွေတွေကသူတို့အတွက်ရတဲ့တပုံစံငွေကြီးအချို့နဲ့နေချင်းညာချင်းနွားနှကောင်နဲ့လက်ကွက်တချို့ကိုဝယ်ခဲ့ကြပါတယ်။မထင်မဲ့ပဲစီးပွားရေးအစီအမီတွေသူတို့လင်မယားရဲ့ဘဝတစ်စိတ်ချုပ်ကိုကြည့်ရင်ရွာခံလူတွေတော်တော်များများလာရောက်ဆက်စုခဲ့ကြတယ်။ဒါနဲ့သူတို့လည်းတော်ထဲမှာဖြစ်ပြမြတွေကိုတလုံးမကြံရွာခံလူတွေကိုပုံပွင့်လင်းလင်းပြောပြလိုက်ပြီးတိုက်ဆောင်ညီမနဲ့တွေ့တဲ့နေရာကိုတော့ဖုံးကွယ်ထားလိုက်ကြတယ်။ဒီလိုနဲ့လာအနေငယ်ကြတော့ရွာကျောင်းဆရာတော်ဥပန်ကြီးရဲ့ဥဆောင်မှုနဲ့တူငကယ်ုံဖျားကြီးလည်းပြီးစီးခဲ့ပါတယ်။ငကယ်ုံဖျားကြီးရဲ့ဖုန်းကုန်းနေလာတောက်ပါချက်ကတော့ရွာကျောင်းဆရာတော်ကြီးတောင်မှဥပန်ကြီးဆိုတဲ့ပွဲတော်ပြောက်ပြီးငကယ်ုံကျောင်းဆရာတော်ဆိုပြီးတစ်ဖက်ရွာတွေကတော့ခေါ်တမုတ်ခဲ့ကြပါတယ်။ငကယ်ုံဖျားပြီးတီးတဲ့နေ့မှာပဲဆရာတော်ကြီးစီကိုမိန်းငယ်လေးနှစ်ဦးရောက်လာပြီးအိမ်မက်ပေးခဲ့ကြတယ်။အိမ်မက်ထဲမှာမိန်းငယ်လေးနှစ်ဦးဟာသူတို့ပိုင်ဆိုင်တဲ့ရွှေငွေဥစ္စာတွေကိုဖျားတဲ့ခြင်းနဲ့ဆိုတဲ့အကြောင်းသူတို့ညီမကထင်းရှူတော်ထဲမှာနေတဲ့ဆိုတဲ့အကြောင်းကိုတင်ဝင်းတို့လင်မယားကိုငကယ်ုံဖျားတဲ့ဖို့အတွက်သူတို့တက်နိုင်တဲ့လောက်လှူဒန်းခဲ့တာတွေအကုန်လုံးကိုဆရာတော်ကိုရှင်းပြကြတယ်။ဒါနဲ့ဆရာတော်ကြီးလည်းသူတို့ညီမနှစ်ယောက်ဖျားတယ်မဲ့မိနေရကိုတန်းညွန်ခိုင်းတော့ထင်းရှူတော်အစွန်ကဝေပါလတောင်ထိပ်မှာတောင်ထိပ်ဇေဒီတစ်ခုတဲထားကိုးကွယ်ခြင်းပါတယ်ဆိုပြီးဆရာတော်ကြီးကိုဦးစီးဆောင်ရွက်စေခြင်းတဲ့အကြောင်းလျှောက်ထားကြတယ်။ဆရာတော်ကြီးလည်းမိန်းငယ်လေးတွေရဲ့တောင်းဆိုမှုကိုလက်ခံတဲ့ဘောတူရဲဆိုမှမိန်းငယ်လေးတွေလည်းဆရာတော်ကြီးကိုဥချကပြန်သွားကြပါတယ်။အဲဒီနောက်ဆရာတော်ကြီးလည်းရွာခံလူတွေကိုစုယုံခေါ်ပြီးအိမ်မက်အကြောင်းကိုရှင်းပြလိုက်တယ်။ဒီလိုနဲ့အုပ်ပြရွာသူရွာသားတွေလည်းဆရာတော်ရဲ့အိမ်မက်စကားအရဖျားတယ်ဖို့အတွက်စိတ်ဆန္ဒပြင်းပြနေခဲ့ပါတယ်။သူတို့တွေဖျားတယ်ဖို့အတွက်ဆရာတော်ကြီးကိုယ်တိုင်အစီအစဉ်ချမယ်ဆိုတဲ့အချိန်မှာပဲဆရာတော်ကြီးဟာမြို့မှာနေတဲ့မေတော်ကြီးနာမကျန်းဖြစ်လို့မြို့ကိုအလောတကြီးတက်သွားခဲ့ရတယ်။ဝေပါလတောင်ထိပ်မှာ
ဖျားတယ်ဖို့ကိစ္စကတော့ဆရာတော်ကြီးပြန်လာမှအစီအစဉ်ဆွဲရမှာဖြစ်တာကြောင့်အုပ်ဖြူရွာလူရွာသားတွေလည်းဆရာတော်ပြန်မလာမချင်းဒီကိစ္စကိုမိထားလိုက်ကြတယ်ဒီလိုနဲ့သူတို့ရွာလူရွာသားတွေလည်းမိမိတို့လုပ်ဆရာရှိတဲ့အလုပ်တွေကိုသာအာယုံစူးစိုက်လုပ်နေကြတဲ့အချိန်မှာပဲရွာကိုဝိဖြူစင်ကျင်ဝစ်ထားတဲ့ဘိုးတော်ထုံးဆိုတဲ့လူကြီးတစ်ယောက်ရောက်လာခဲ့တယ်ဘိုးတော်ထုံးကရွာတကြီးဥလာပြောရဲ့ငယ်ငယ်ချင်းဖြစ်တော့ဥလာပြောအိမ်မှာပဲတဲခုန်နေခဲ့တယ်ဘိုးတော်ထုံးဟာနေလှည့်ပြီးအခါချင်းဝင်မယူပဲစစ်ကူပေးတာလဲဆိုတဲ့သတင်းကလည်းအုပ်ဖြူတွေရွာလုံးပြန့်နှံ့သွားခဲ့တယ်ဒီလိုနဲ့တနေ့မှကျော်နေရကိုသားလားတယောက်ပိုးထီပြီးဘိုးတော်ထုံးစီရောက်လာခဲ့တယ်တကြီးဥလာပြောဟေးလောက်ပါအောင်ဗျဟေးမောင်ထုံးဘာဖြစ်လို့လဲကွာကိုသားလားတယောက်လဲတဲ့တော်ရင်ပိုးထီလာလို့တကြီးစီရောက်နေတဲ့ဆေးစရာကြီးစီတကူညီလာတော့တာပါဗျအေးဒါဖြစ်မင်းတို့ဆရာကြီးအပေါ်မှာရှိတယ်တာလာကိုကိုချီပြီးခေါ်လာခဲ့ကြတကြီးဥသားပြောရဲ့ပြောစကားကြောင့်မောင်ထုံးအောင်နဲ့ရွာသားတိုင်းပိုးထီလူနာကိုသားလာကိုဝိုင်းုံပွေချီကအိမ်ပေါ်တက်လာကြတယ်သူတို့အိမ်ပေါ်လဲရောက်ရောဖះခန်းရှိမှာပရိကုန်းကြီးလဲမှာဆွဲပြီးထိုင်နေတဲ့ဘိုးတော်ထုံးနဲ့သူ့ရဲ့တပည့်နှစ်ယောက်ကိုတွေးလိုက်ကြရတယ်ကဲဒီက9ရက်သားသမီးကဘလို့ဖြစ်လာတာလဲပြောစမ်းမအောင်ကွယ်ဘိုးတော်ထွန်းရဲ့တီကြီးတဲ့စကားတန်ကြောင့်ကိုထုံးအောင်လဲတာလှပိုးထိခံရတဲ့အကြောင်းစုံကိုရှင်းပြလိုက်တယ်။အော်ဒီလိုဆိုရင်ကဲရပြီအောင်မပေါ့။ကဲကြိုက်ခံလိုက်ရတဲ့ဒဏ်ရာကိုပြပေးပါဦး။ဘိုးတော်ထွန်းလဲပိုးထိခံခဲ့ရတဲ့လူနာကိုကြည့်ရင်ပြောလိုက်တဲ့စကားတန်ကြောင့်ရွာသားတစုလဲကိုတာလှရဲ့ခြေထောက်ကပေါက်ရနှစ်ခုကိုဘိုးတော်ထုံးမြင်အောင်ပြပေးလိုက်တယ်။ဒီ9ရက်သားသမီးကျုပ်စီအချင်းမီရောက်လာပြီလို့ပေါ့။ဒါမျိုးကမျိုးစီအောင်ကူလည်းမမီဘူး။ကျုပ်ပဲကဲနိုင်မှာ။ဘိုးတော်ထုံးလည်းအဲ့ဒီလိုပြောပြီးတတိလစ်နေတဲ့ကိုသားရဲ့ခေါင်းကိုတုံးချက်ပုတ်လိုက်တယ်။ထူးဆန်းတာကဘိုးတော်ထုံးခေါင်းကိုပုတ်လိုက်တဲ့အချိန်မှာပဲကိုသားရဲ့ခြေထောက်မှတပေါက်ရနှစ်ခုစီမှငွေစိတ်တွေဆင်းကျလာခဲ့တယ်။မိနစ်အနည်းငယ်ကြာအစိတ်တွေဆင်းကျပြီးတဲ့နောက်ကိုသားလာစီမှငင်းညူတန်တက်တဲ့ထွက်လာခဲ့တယ်။ရွာသားတွေအားလုံးလည်းပိုးဒီခံရတဲ့လူနာရဲ့ခေါင်းကိုတုံးချက်ပုတ်လိုက်ုံနဲ့ငွေအစိတ်တွေကိုထုံနိုင်တဲ့ဘိုးတော်ထွန်းရဲ့အစွမ်းကိုမြင်ပြီးထင်ကြီးလေးစားသွားကြတယ်။အစိတ်တွေကုန်စင်ပြီးတဲ့နောက်တတိယလာတဲ့ကိုသားလာလဲဘိုးတော်ထွန်းရဲ့ခြေစုံကိုဥကိုက်ပြီးကျေးဇူးတင်ကြောင်းတဖွားဖွားပြောရင်ကိုသားလာမိမကငွေတချို့နဲ့ကတော့လိုက်တယ်။သူတို့ပေးနေတဲ့ငွေချို့ကိုဘိုးတော်ထွန်းကလက်ကပြပြီးအခါချင်းကိုမယူပဲကုတာပေးရင်9ရက်သားသမီးတွေကိုတနင်္လာလောက်စောင့်ရှောက်နေတာပါဆိုတော့ကိုတာလာလင်မယားနဲ့တရွာလုံးလဲဘိုးတော်ထွန်းကိုအထက်ပုဂ္ဂိုလ်ကြီးတစ်ပါးလိုကိုးကွယ်လာကြပါတယ်ဒီလိုနဲ့တရက်နဲ့တရက်တကြီးဥဒပြောအိမ်မှာခေါင်းကိုက်ထားကအစကလေးမရတာအဆုံးဘိုးတော်ထွန်းစီလာရောက်ပြီးအကူအညီတောင်းကြတယ်ဘိုးတော်ထွန်းကလည်းတကယ်ဆွဲနေဗျကိုတေဝင်းခင်ဗျားတို့လင်မယားအခုဆိုရင်အတော်တင်ပြည့်စုံနေပြီပဲဘိုးတော်ထွန်းစီမှာတာသမီရောက်အကူအညီသွားတောင်းကြည့်ပါလားဗျနေပါသေးကိုထွန်းတာရဲ့ကျုပ်တို့ကန်နဲ့ရှိပါသေးတော့ကန်ဆိုတာလုံးယူလို့မရဘူးလေဒီလိုလဲဘယ်ဟုတ်ပါမလဲကိုတင်ဝင်းရာဘိုးတော်ထွန်းဆိုတာကအထက်ပုဂ္ဂိုလ်ကြီးတွေနဲ့ဆက်တွယ်နိုင်တဲ့သူဆိုတော့သူကူညီရင်ရမှာပါဗျကိုတလောကမဆွမ်းမိတော့ကလေးလိုချင်လို့အကူအညီသွားတောင်းတာမနေ့ကပဲအန်နေပြီဗျကိုထွန်းတာရဲ့စကားကြတော့တစ်ချိန်လုံးဘာမှမပြောဘဲထိုင်နေတဲ့မေးမိကကောက်ခံငင်ကဝင်ပြောလိုက်တယ်ဟုတ်ပါကိုတင်ဝင်းရဲ့ကြားတော့လေအမျက်မရတော့လေကျုပ်တို့အတွက်ရှုံးမရှိဘူးပေါ့သူမိမမဲမိကတာသမီလိုချင်တာကလည်းဝိုင်းတင်နေပြီပြီးတော့တင်းကက်ပူစားနေတာမြင်ရပြန်တော့လေကိုတင်ဝင်းတဘောတူလိုက်ရတော့တယ်ဒီလိုနဲ့နောက်နေ့မနက်မှာပဲဘိုးတော်တုံးရှိရာတကြီးဥဒါပြောအိမ်စီတို့တူတူထွက်လာခဲ့ကြတယ်ဟဲ့ဆိုင်ရတွေဒီအဆွဲကိုချုပ်စမ်းသူတို့အိမ်ပေါက်ဝါချီတွေအိမ်အပေါ်ထက်စီမှာစူညံတန်ချင်းချောက်တန်တွေကြားလိုက်ရတယ်။ဒါနဲ့ပဲကမန်ကန်အပေါ်ကိုတက်ကြည့်လိုက်တော့တကိုယ်လုံးတုံရင်တွေကခုံပေါက်နေတဲ့ဒေါ်လာကြီးနဲ့ရွာသားတချို့ဘိုးတော်ထုံးဆိုသူတို့ကိုနင်းလိုက်ရတယ်။နေဘာလို့လဲ။ဘာကြောင့်9ရက်သားသမီးတွေကိုဒုက္ခရောက်ဝင်ပြီးနှောက်ယှက်နေတာလဲ။ဘိုးတော်ထုံးရဲ့မန်ပါမမေးလိုက်တဲ့စကားတန်ကြောင့်တကိုယ်လုံးနဘူးသလိုလှုပ်နေတဲ့ဒေါ်လာကြီးကအတန်နကြီးနဲ့ပြောလိုက်တယ်။အေးငါဘာလို့ပဲဖြစ်ဖြစ်နင်းနဲ့ဘာဆိုင်လဲ။နင်ငါအလုပ်ကိုဝင်လျှော့ရင်နင်ကိုပါခွင့်မလို့ဘူးအမေငါခေါ်လို့လာရလေငါထုတ်တာခံနေရတာတောင်မှမင်းက
ကလန်ကတန်လှုပ်ချင်နေတယ်ပေါ့ဟောဒီမှာလောင်ပြီးခံနိုင်ရင်ခံလန်းဘိုးတော်ထွန်းကပြောရင်းဆိုရင်လက်ထဲမှာကင်ထားတဲ့ရေခွက်ထဲကရေနဲ့တောက်ပလိုက်တယ်အာပူတယ်ငါနေကိုမနိုင်ဘူးဒီတော့အမှန်နိုင်ပြီမယ်ဒီကောင်မကငါနေတဲ့အပြောင်းမှာအလေးတွားပြီးငါ့ကိုခွင်မတောင်းလို့လောက်တာဟဲ့မင်းနေတဲ့အပင်မှန်သူကဘယ်လိုလုပ်ပြီးမှလဲသူကမမြင်ရလို့မတောင်းမှန်မိတာလေအခုလောက်ထိလှုပ်เสียလို့လားမတီးဘူးငါ့ကိုယူမဆိုင်ပဲလှုပ်တာသူ့ကိုငါတက်ရမှကြည်နေနိုင်မယ်တော့မင်းတက်ပြီးအသားနာကျင်သေးလို့လားဒီတခါလောင်မီဆက်ကမင်းတကူလုံးပြာကျသွားလိမ့်မယ်မင်းကထွက်မလားမထုတ်ဘူးလားပြောသူငါ့ကိုစော်ကားထားတာကရောဘယ်လိုလုပ်ပေးမှလဲနင့်ကိုမနိုင်ဘူးဆိုပြီးတစ်ဖက်တည်းမတရားတာမျိုးတော့မလုပ်နဲ့ကောင်းပြီဒါဆိုရင်လေမင်းအရင်ဆုံးထွက်သွားမင်းထွက်သွားပြီးတာနဲ့သူ့ကိုမင်းနေတဲ့အပင်အောက်ကိုလာတောင်းမှန်ခံလိုက်မယ်ဒါဆိုမင်းကျင်နဲ့လားကျင်နဲ့တယ်ဆရာနေဂရိတီးပါစေငါအခုထွက်မယ်ဒေါ်လာကြီးကိုဝင်ဦးနေတဲ့အဆွဲလဲအဲ့ဒီလိုပြောပြီးထွက်တော့မှဘိုးတော်ထွန်းကသတိရလာတဲ့ဒေါ်လာကြီးကိုအကြောင်းဆုံးရှင်းပြပြီးသူမအလေးဆုံးခဲ့တဲ့အပင်အောက်သွားတောင်းမှန်စီခဲ့တယ်ကိုတင်ဝင်းတို့လင်မယားနဲ့အိမ်ပေါ်မှာကြည့်နေတဲ့ဇွာသားတချို့ကတော့ဘိုးတော်ထွန်းအပေါ်မှာယုံကြည်အားကိုးခြင်းစိတ်တွေပိုပြီးဖြစ်လာခဲ့တယ်တကြီးဥဒပြောကြီးကတော့ဘိုးတော်ထွန်းရဲ့ဘေးမှာမိမကြီးထိုင်ရင်ဘိုးတော်ထွန်းကိုပြောလိုက်တယ်ကဲတငယ်ချင်းလည်းဖြစ်ဆရာကြီးလည်းဖြစ်တဲ့ဘိုးတော်ထွန်းကြီးခုလာနေတဲ့တူတွေတဲမှာထီရှူတော့ကတိုက်ညီမနဲ့တွေ့ပြီးနေချင်းညာချင်းအဆင်ပြေသွားတယ်ဆိုတာကဟိုကတင်ဝင်းတို့လင်မယားပဲကွာတကြီးကသူတို့ကိုကြည်ရင်ပြောလိုက်တဲ့စကားကြောင့်ဘိုးတော်ထွန်းဆိုတဲ့သူကသူတို့ကိုကြည့်ကပြုံးပြရင်စကားဆလိုက်တယ်ဒါနဲ့ကျုပ်စီကိုလာတာကိစ္စတစ်ခုခုများအကူအညီတောင်းစရာရှိလို့လားကွဘိုးတော်ထွန်းရဲ့အမေစကားကြောင့်ဘိုးတော်ထွန်းအပေါ်ယုံကြည်နေကြတဲ့သူတို့လင်မယားလည်းခေါင်းငိမ့်ပြလိုက်ကြတယ်ဒီလိုပါဘိုးတော်ထွန်းရဲ့ရှက်လဲရှက်ပါလေဒါပေမဲ့လည်းမရှက်ဖဲပြောရရင်ကျမတို့လင်မယားအိမ်တောင်တဲ့10နှစ်ကျော်မှအခုထိတာသမီးကျန်တာမထွန်းကားသေးလို့ကိုညီနိုင်မလားဆိုပြီးလာခဲ့တာပါ။အော်ဒါများဘာမှတိတ်မခက်ခဲပါဘူး။ဟိုဒီကအင်ချက်ကလေးကိုယူသွား။အဲ့ဒီအင်ချက်ကိုယူပြီးကျမတို့ကဘာဆက်လုပ်ရမလဲဆိုတာကိုရောလက်ညွန်ပေးပါဦး။မေမီရဲ့အမေစကားကိုဘိုးတော်ထုံးဆိုလူကနှခမ်းတွုံရုံမြပြုံးပြလိုက်ပြီးမင်းတို့လင်မယားကတိုက်ညီမနဲ့တွေ့ခဲ့တယ်မဟုတ်လား။ဟုတ်ပါတယ်ရှင်။ဒါနဲ့ကျမတို့သားသမီးရန်နာလိုချင်တာနဲ့သူတို့နဲ့ဘာများတက်ဆိုင်လို့လဲရှင်။ဆိုင်တာပေါ့ကွယ်။ရှေးဘီရင်တွေလက်ထက်တုန်းကသားသမီးရန်နာလိုချင်ရင်တိုက်တွေမှာတွားပြီးကြော်ပွဲတွေနဲ့ထိုးပြီးတောင်းကြရတယ်။ခုမင်းတို့လင်မယားကအုံပွဲငပြောပွဲတွေပြင်ဆင်ပြီးတိုက်ညီမနဲ့တွေ့ခဲ့တဲ့နေရာမှာတွားပြီးဆူတောင်းရမယ်။ပြီးတော့ကျုပ်ပေးလိုက်တဲ့အင်ကိုမင်းတို့ပြင်ဆင်ထားတဲ့ငပြောပွဲအုံပွဲထဲမှာထည့်ပြီးထားလိုက်ပါ။ချက်ပိုင်းတွင်တစ်ခုခုထူးခြားလာလိမ့်မယ်။ဘိုးတော်ထွန်းရဲ့စကားကိုကြားရတော့သူတို့လင်မယားလည်းအပျော်ကြီးပျော်ကဘိုးတော်ထွန်းပေးတဲ့အင်တစ်ချက်ကိုယူပြီးဘိုးတော်ထွန်းကိုကြောက်ကပြန်လာခဲ့ကြပါတယ်။သူ့ကိုကြော်ပြီးထွက်သွားတဲ့လင်မယားကိုကြည့်ပြီးဘိုးတော်ထွန်းစီမှာထူးဆန်းတဲ့အပြုံးကိုတော့သူ့ရဲ့တပည့်တွေသာမြင်ခဲ့ရပါတယ်။ဒီလိုနဲ့နောက်နေ့မနက်မှာပဲကိုတင်ဝင်းတို့လင်မယားလည်းဘိုးတော်ထွန်းခိုင်းတဲ့အတိုင်းအကုန်လုံးပြီးထူတောင်းနေတဲ့အချိန်မှာပဲအထင်မရှားညီးထွားတန်တွေကျင်းဝါတောက်ခေါက်တန်တွေကြားလိုက်ရတယ်။ဒါလည်းပဲကြောင်းနဲ့ကြားပြန်လာကြပြီးဘိုးတော်ထွန်းစီတော့ကအကုန်လုံးပြီးကြောင်းသူတို့ကြားလိုက်ရတဲ့အတန်တွေအကြောင်းပြောပြလိုက်တော့ဘိုးတော်ထွန်းလည်းအားရဝမ်းသာပြုံးလိုက်ပြီးချက်ပိုင်းအတွင်းထူးခြားလာလိမ့်မယ်လို့ပဲပြောလိုက်တယ်။လူသူအရောက်ပေါက်များတော့လမ်းမကြီးရဲ့တနေရာမှာဂျော်ဂီအဖြူရောင်တွေကိုတေးသက်လက်မစာဝဲစင်ထားတဲ့လူသုံးယောက်ခတ်သွက်တဲ့ရှောက်လာကြပါတယ်။အနီးနားကတိတ်ခုတ်ဝါခုတ်သွားကြတဲ့ဝါခံလူတွေလည်းထို့သုံးယောက်ကိုမြင်တာနဲ့အထူးဆန်းတစ်ဖွဲကြည့်ရင်အစီစီကြောခိုင်းသွားကြတယ်။မြေးလာမင်းသားအဖိုးတို့ကကန်းဆိုင်မှာလှေပြောက်ရှာနေတဲ့သူတွေလိုပဲမင်းလေးလိုတစ်ဖက်ကန်းရောက်ဖို့ကံဉဏ်ဝရိယတုံးဌာနဖြည့်ချင်းဖို့လိုပါသေးတယ်ဒီတော့အဖိုးတို့ကိုတက်နိုင်တဲ့လောက်လမ်းပြပေးပါဦးခီးလန်းတစ်လျှောက်ဘာစကားတစ်ခုမှမပြောတဲ့လာမင်းလာကိုကြည့်ရင်ဘိုးစင်ကျဲစကားစတင်မေးလိုက်တယ်ဘိုးတို့ကလေရှိမှတစ်ဖက်ကန်းကိုရောက်မယ်ဆိုပြီးတွေးထားတယ်ဆိုတော့အမိရှိမှပွင့်လန်းတဲ့တောတစ်ခွဘန်းလိုပဲပေါ့တစ်ခွဘန်းတွေထဲမှာတချို့တောထဲမှာပေါက်တဲ့ပန်းတွေကမြင်မာတဲ့အပင်ရဲ့ခိုင်းခွအကြောင်းမှာပေါက်ကြတယ်အဖိုးတို့လည်းအဲ့ဒီလိုပဲအဖိုးတို့ကိုမြင်မာတဲ့အမိခံပုဂ္ဂိုလ်ရှိခဲ့တာတောင်တောင်မကြမြောင်မရောက်နဲ့ကိုလန်းကိုဖောက်ဖို့စဉ်းစားကြတာမှမဟုတ်တာလာမင်းသားရဲ့ခြေလန်းကြက်ကြက်တွေရှောက်ရင်းအဆက်မပြတ်ဆုံးမနေတဲ့စကားတန်တွေကြောင့်ဘုခန့်နေတို့နှစ်ယောက်တယောက်ကိုတယောက်ကြည့်ရင်
တက်ပြင်းကိုစီချလိုက်ကြတယ်အဲ့ဒီနောက်မိုးခန့်ဒီကလည်းသူ့စိတ်ထဲမှာမတင်မကျဖြစ်နေတဲ့အကြောင်းအရာတချို့ကိုမေးမယ်ဆိုပြီးဟန်ပြင်လိုက်တယ်မိလာမင်းတာအဖိုးမေးချင်တာကဖိုးမေးမဲ့အကြောင်းအရာတွေကျွန်တော်သိပါတယ်ဘာလို့အလောတကြီးခကြီးဆက်လာရတယ်လဲဆိုတော့အခုလက်ရှိတင်ဖျားတယ်ဖို့အတွက်ရည်မှန်းထားတဲ့ကိုပိုင်တိုက်တစ်ခုကိုလောဘသားတွေတူးဖော်နေကြလို့ပဲအဖိုးတို့ဟေးဟုတ်လားကွာမိကဒါကိုဘလို့တိတာလဲကျွန်တော်တိတာမတိတာကအရေးမကြီးဘူးအဖိုးတို့ကျွန်တော်တို့နည်းနည်းနောက်ကျတာနဲ့ဖျားတယ်ဖို့ပစ္စည်းဥစ္စာတွေပါသွားကုန်ကြလိမ့်မယ်အင်းမမီးလီရဲ့အဖိုးတို့ကလည်းအဲ့လောက်အရေးကြီးမယ်မထင်လို့ပါဒါနဲ့မိကကောင်းရင်ရှိရင်တွားလို့ရပါလျက်နဲ့ဘာလို့အခုလိုပင်မဲစင်းရခံပြီးလမ်းလျှောက်တွားနေရတာလဲအဖိုးတို့ကိုအဲ့ဒါကြောင့်ကျွန်တော်ပြောတာပေါ့ဟိုကိုင်းမဟုတ်ဒီကိုင်းမဟုတ်ပဲကိုင်းခွားဆုံးမှာပေါက်တဲ့တစ်ခွတွေလို့အဖိုးတို့အနေနဲ့တစုံတယောက်အပေါ်မှာမိခိုတဲ့စိတ်မျိုးကိုမထားတင်တော့ဘူးဘိုးစင်ချက်ကစေးတက်ကိုကျွမ်းကျင်တဲ့မြောက်ယုံလုံးနဲ့ကျင်းနဲ့နေသလိုအဖိုးခံကြီးကလည်းမန်တဲ့အတက်ကိုကျွမ်းကျင်ယုံနဲ့ကျင်းနဲ့နေတယ်ကျွန်တော်ကငါဘွားအတီးတီရှုံးနေခဲ့တာကိုအဖိုးတို့ကမြင်တယ်ငါဘွားအတီးတီကိုလန်းကိုဖောက်ပြီးပညာရဲ့အတိတ်တွေကိုအိုက်စားနေခဲ့တာတော့မမြင်ဘူးအဖိုးတို့ကဘဝတစ်ခုရဲ့စူးစမ်းမှုနဲ့ရလာတဲ့လက်တလောဖြစ်တည်မှုလေးတွေနဲ့ပဲတဘောကျနေတော့မှလားကောင်းကင်ခီးနဲ့စက်ကြိုးစီးပြီးတွားရင်ကျွန်တော်တို့ရဲ့စက်ကြိုးတွေကိုမြင်ပြီးပညာတဲ့တော်တော်များများပညာဆန်းချတဲ့အခါကိုလိုချင်တဲ့ခီးကိုလွယ်လွယ်ကူကူမရောက်နိုင်ဘူးဆိုတာအဖိုးတို့သိတင်တယ်အဖိုးတို့အခုနားလဲပါပြီမီးရဲ့မြေလေးဆိုလိုချင်တဲ့အကြောင်းအရာတွေကိုလည်းအဖိုးတို့သိပါတယ်ဒါပေမဲ့ဘုခန်ဒီလည်းစက်ပြောဖို့ခိုင်းမိလိုက်တော့လာမင်းသားကလက်ကပြလိုက်ပြီးဘိုးတို့ကကျွန်တော်အလားကိုစောင့်နေကြတယ်ဆိုတာပြောမလို့မလားဟုတ်ပါတယ်မီးရဲ့မီးကအရင်ဘဝကအဘိုးတို့ရဲ့ဆရာပဲလေမီးအလားကိုအဘိုးတို့စောင့်နေကြတာပါကဲအဲ့ဒါဆိုမေးပါဦးမယ်အခုကျွန်တော်ကမဟာမြိုင်တောထဲမှာလှည့်လည်သွားလာလို့ရပြီးအဘိုးတို့ကရောဘာလို့မဟာမြိုင်ဝင်ပေါက်မှာပဲရှိနေတာလဲကျွန်တော်ဝင်လာတော့ကျွန်တော်ရှိတဲ့စီလာမတွေ့နိုင်တာလဲဒါတော့လာမင်းသားအမေစကားကိုဘုခန်ဒီပြုံးနေအောင်ဆက်ပြီးမပြောနိုင်ကြတော့ပဲကောင်းကိုင်းဆိုင်ကြာသွားကြတယ်ဒီအချင်းရကိုမြင်တော့လာမင်းသားလည်းသူတို့နှစ်ယောက်ကိုကြည့်ကတီကြီးလေးနဲ့စွာဆက်ပြီးပြောလိုက်တယ်ဘိုးတို့ကကို့မှာရှိတဲ့အစွမ်းစားကိုကိုယ့်အဖို့ပို့ပြီးအစင်းမြင့်အောင်ဆွမ်းဆောင်ဖို့အကျိုးစားကြတော့ဘူးလားပညာရက်တစ်ခုကိုကျွမ်းကျင်တက်မြောက်နေတယ်ဆိုတော့ဘိုးတို့ကကျွန်တော်သိတယ်လို့ဘာလို့မသိနိုင်ကြတာလဲတချို့အရာတွေကကျင့်ကြံမှုတမထပေါ်မှာအခြေခံပြီးသိမြင်အောင်ကြိုးစားရတာပဲအဖိုးတို့ဟုတ်ကဲ့ပါမီးလေးအဖိုးတို့အကုန်နားလဲပါပြီကွယ်ဒါပေမဲ့အရင်ဘဝတုန်းကလိုဆရာတပည့်တွေအဖြစ်နဲ့တန်ရုံးစင်လေးတော့အဖိုးတို့ကိုမဖျက်လိုက်ပါနဲ့နော်ဘိုးစင်ကျန်တဲ့ဘိုးခန်ကြီးရဲ့စကားကိုလာမင်းသာကြားပြီးမယ်လေတိတ်ဆိတ်ချင်းနေတာခက်တွဲတဲ့ရှောက်နေခဲ့ပါတယ်ဒီလိုနဲ့ညတကောင်ရန်လူချင်းတိတ်ဆိတ်တဲ့အချိန်မှာပဲသူတို့နှစ်ယောက်အုပ်ဖြူရွာအနီးကိုရောက်လာခဲ့ပါတယ်ကဲအဖိုးတို့ရှိကရွာကကျွန်တော်တို့ဖြည့်ရှင်းရမယ်အမှုကိစ္စတွေရှိတဲ့အုပ်ဖြူဆိုတဲ့ရွာပဲလောလောဆယ်ကျောင်းထိုင်ဆရာတော်ကြီးမရှိတော့မတက်မားတဲ့လူတစုကအခွင့်အရေးတွေကိုအကောင်းဆုံးအတုံးချနေကြတာဟုတ်လားမြေးလီဘလို့လူမျိုးလဲဘိုးစင်ကျဲလဲတူတိကျင်တဲ့အကြောင်းအရာကိုမေးလိုက်တော့လာမင်းသားလဲတက်ပြင်းတစ်ချက်ချလိုက်ပြီးသူကအောက်လန်းပညာနဲ့လူတွေကိုညှို့ယူဖန်သားတတ်တဲ့ငထုံးဆိုတဲ့သူပဲသူ့ရဲ့အောက်လန်းပညာချက်တွေကအရန်အဆင့်မြင့်နေပြီဒေါက်တာရထနမင်းကြီးရဲ့လက်အောက်ခံကဏ္ဍဖနမင်းတွေရဲ့အချွေရန်အောက်နက်တွေကိုတော့သူကဒိုးစလိုခိုင်းစီနိုင်နေပြီဒါဆိုသူ့ကိုအတော်လေးဆုံးမရမှာပေါ့မီးလေးဟုတ်တယ်ဘိုးကန်ဒီဒါပေမဲ့သူ့အဆင့်လောက်ကိုအဘိုးတို့တော့နိုင်ယူနိုင်ပါတယ်သူ့ရဲ့အကျွမ်းကျင်ဆုံးပညာရက်ကကိုခွဲတဲ့အတက်ပဲအဘိုးတို့ဒါဆိုရင်အဘိုးတို့ပဲသူ့ကိုဖြည့်ရှင်းလိုက်ပါမယ်အဘိုးတို့ကသူ့ကိုရင်ဆိုင်စရာမလိုပါဘူးဒီရွာထဲကပြုလုပ်ထားတဲ့သူ့ပညာချက်တွေကိုခြေဖြတ်ပြီးသူ့ရဲ့လက်အောက်ငယ်သားတချို့ကိုအဘိုးတို့ကဆုံးမပေးရမယ်ကျွန်တော်ကတော့သူအခုရှိနေတဲ့ရွှေနေကားတိုက်ကိုတွားပြီးသူနဲ့ထိတ်တိုက်ရင်ဆိုင်လိုက်မယ်တခုတော့ပြောလိုက်မယ်အဘိုးတို့ရွာထဲမှာရှိတဲ့သူ့ရဲ့ကိုကွဲနံရုပ်ကိုတော့အထူးသတိထားကြပါဒီလူရဲ့ကိုခွဲကလည်းသူတက်မြောက်ထားတဲ့ပညာရဲ့တစ်ဝက်လောက်အတုံးပြုနိုင်တယ်ဘိုးတို့သူနဲ့တိုက်ခိုက်တဲ့အခါမူလပြန်အင်ကိုအတုံးပြုပြီးရင်ဆိုင်ကြပါကောင်းပါပြီမီလီလာမင်းသားအဖိုးတို့အခုပဲရွာထဲကိုဝင်လိုက်ပါမယ်လာမင်းသားလည်းဘိုးခန်ဒီနဲ့ဘိုးစင်ကျဲတို့ကိုရွာထဲကိုဝင်စေပြီးသူကိုယ်တိုင်ကတော့အောက်လက်ငထုံးရဲ့မူလခန္ဓာကိုယ်ရှိရာ
ရွှေနဂါးတိုက်စီတို့ထိတ်တက်ရင်ဆိုင်ဖို့ထင်းရှူတော်တဲ့ကိုဝင်ကဲလိုက်တယ်ဘိုးခန်ဒီတို့နှစ်ယောက်အုပ်ဖြူရွာဝင်ပောက်ကိုရောက်ထားတဲ့အမဲရောင်ဆက်တွေကတရွာလုံးဖုံးလွှမ်းနေတာကိုရှေးဥစွာမြင်ခဲ့ရတယ်ဒါနဲ့ဘိုးခန်ဒီလည်းနှုတ်မှမန်နယ်တစ်ပုတ်ကိုရွတ်ခါရွာတော်ရှင်ကိုအကြောင်းစုံမေးမြန်းရန်ဆင့်ခေါ်လိုက်တယ်သူ့ရဲ့မန်နယ်အဆုံးမှာပဲအပေါ်ပိုင်းအဝတ်ပလာတဲ့လူကြီးတယောက်သူတို့ရှိရာကိုအတင်းပြေးလာခဲ့ပါတယ်ဘိုးခန်ဒီလည်းအဲ့ဒီလူကြီးကိုစစ်စစ်ကြည့်လိုက်တော့သူ့ရဲ့အပေါ်ပိုင်းကိုယ်တစ်ခုလုံးမှာအစင်းရာတွေနဲ့တွေးတဲ့တရေရဲကျနေတာကိုမြင်တွေ့ခဲ့ရတယ်ခင်ဗျားကရွာတော်ရှင်လားဟုတ်ထုတ်ပါတယ်ဆရာကြီးတို့ရဲ့ကျုပ်ကအရင်ကရွာတော်ရှင်ပါပဲအရင်ကရွာတော်ရှင်ဆိုတော့အခုခင်ဗျားကရွာတော်ရှင်မဟုတ်တော့ဘူးလားဘိုးစင်ကျဲကကောက်ခံခင်းကမေးလိုက်တော့ရွာတော်ရှင်ရဲ့မျက်နှာမှာတိမ်ငယ်ကြောက်ရွံ့မှုတွေကအထင်သားပေါ်လာခဲ့တယ်ဟုတ်ပါတယ်ဆရာကြီးရဲ့လွန်ခဲ့တဲ့ရက်တဲ့တစ်ပတ်အတွင်းမှာပဲရွာထဲကိုဘိုးတော်တယောက်ရောက်လာပြီးကျုပ်ကိုယာရုချလိုက်တာပါပဲဗျာဒါနဲ့ပဲခင်ဗျားကအတားတကြီးလက်ခံလိုက်ရောလားကျုပ်လဲဘယ်လိုလုပ်လက်ခံနိုင်ပါမလဲဗျာကျုပ်သူ့ကိုခုခံတိုက်ခိုက်ကြရင်တော့မရခင်ပါသူကကျုပ်ကိုအရင်ချုပ်ပြီးသူ့ရဲ့လက်အောက်ကဘလူးကိုရွာတော်ရှင်နေရာပေးပြီးကျုပ်ကတော့အဲ့ဒီဘလူးလက်ထဲထုံထောင်ထားခဲ့တာပါဘိုးခန်ဒီတို့နှစ်ယောက်လဲရွာတော်ရှင်ရဲ့စကားကိုကြားပြီးဒေါသချောင်းချောင်းထွက်လာကြတယ်ဒီလူတော်တော်ရုံမာတာပဲသူ့ကိုအခုပဲကျုပ်တို့တော့အပြစ်ပေးဖို့လာခဲ့တာရွာတော်ရှင်ခမရတာကျုပ်တို့ကိုဖြစ်ချောင်းကုန်စင်ပြောပြပေးပါဘိုးခန်ဒီရဲ့ပြောစကားအဆုံးမှာရွာတော်ရှင်လဲသူတို့ဘက်ကိုကြည့်ကဆရာကြီးတို့ကတုံးရောက်လာတာဆိုတော့တရက်ကိုကျုပ်မမြင်ပါလားသူကကျုပ်တို့ရဲ့ဆရာပဲသူကအခုအဲ့လူယုံမာကိုထိတ်တက်ရင်ဆိုင်ဖို့ထွက်သွားပြီကျုပ်တို့ကရွာထဲကလူယုံမာရဲ့ကိုကွန်းနဲ့သူ့ရဲ့လက်ပါဆွေတွေကိုအရင်ဆုံးရှင်းလင်းဖို့အတွက်ရွာထဲကိုဝင်လာခဲ့ကြတာဒါဆိုလဲဆရာကြီးတို့ရဲ့ကျုပ်ရဲ့ဗိမ္မာန်ကိုနိုင်ကျင့်ပူကြနေတဲ့ဘလူးကိုအရင်ရှင်းပေးဖို့အတွက်မြေတားရက်ခံခြင်းပါတယ်ကျုပ်ကိုနှေးတိုင်းကျင်းနဲ့ရိုက်ပြီးနှိမ့်ဆက်နေတော့ကြာရင်ကျုပ်တောင့်ခွင့်နိုင်မှာတော့မဟုတ်တော့ဘူးအခုတော့ဆရာတို့ရဲ့အာဏာသက်ကြောင့်ကျုပ်အခုလိုထွက်လာနိုင်တာပါဘိုးခန်ဒီတို့လည်းရွာတော်ရှင်ကိုကြည့်ပြီးတော်လေးစိတ်မကောင်းဖြစ်သွားတယ်ဒါနဲ့ရွာတော်ရှင်ညွှန်ပြတဲ့နန်းနန်းကိုနှစ်ယောက်တန်းထွက်လာလိုက်တဲ့အခါမှာတော့ရွာတော်ရှင်နန်းနန်းမှာဘလူးကြီးတစ်ကောင်နဲ့အမွှေးရှိတစ်ပတ်နှစ်ကောင်ကိုထိတ်တိုက်တွေ့ခဲ့ရတယ်ဘလူးကြီးကတော့သူ့ကိုယ်သူနှမင်းတစ်ပါးလိုကြားချမ်းသာထိုင်နေပြီးတပတ်ကြီးနှစ်ကောင်ကတော့ဘေးမှာနှိမ့်နေပေးနေတာကိုသူတို့ရဲ့တမာတိမျက်လုံးနဲ့အထင်သာမြင်ခဲ့ရတယ်ဘလူးကြီးနဲ့တပတ်ကြီးနှစ်ကောင်ရဲ့ဘေးမှာတော့အချုပ်ခံလိုက်ရတဲ့ရွာတော်ရှင်သူတို့တွေကတော့ဘိုးခန်ဒီတို့ကသူတို့ကိုမမြင်ဘူးအထင်နဲ့လှဲ့တောင်မကြည့်ခဲ့ကြပြီဘိုးခန်ဒီလည်းဘိုးစင်ကျဲကိုဘလူးကြီးနဲ့တပတ်နှစ်ယောက်ကိုကြည့်ကတောင်ဝင်ခွဲလိုက်တဲ့တဘောနဲ့ခေါင်းညှိပ်ပြလိုက်ပြီးသူကိုယ်တိုင်ကတော့ရွာအဝင်ဝကအောင်လန်းဆက်တွေကိုဖျက်တော့ပြီးရွာအတွင်းထဲသို့ဝင်သွားခဲ့လေတယ်ဘိုးစင်ကျဲလည်းဘာလို့ရှင်နန်းနန်းကဘလူးကြီးနဲ့တပတ်နှစ်ကောင်ရှိရာမိမိကက်ကက်လျှောက်လာခဲ့တော့ဘလူးကြီးလည်းကျိတ်စားမိသွားခဲ့တယ်အဲ့ဒီနောက်ဘိုးစင်ကျဲလည်းသူ့ကိုကြည့်နေတဲ့ဘလူးကြီးကိုစိုက်ကြည့်လိုက်ပြီးဟဲ့မင်းတို့ဘလူးတကောင်ကရွာတော်ရှင်နန်းနန်းကိုဘာကြောင့်အပိုင်စီးထားရတယ်လဲဘိုးစင်ကျဲရဲ့စကားကြောင့်ထိုင်နေတဲ့ဘလူးနဲ့တပတ်နှစ်ကောင်ကထလာခဲ့ပြီးရာဆဆဒီဘိုးကြီးကငါတို့ကိုလာပြီးပြဿနာရှာချင်နေတာနဲ့တူတယ်ဟဲ့တပတ်နှစ်ကောင်ဒီဘိုးကြီးကိုကုန်ချိုတက်ကြစမ်းဘလူးကြီးအမိန်ပေးလိုက်တဲ့အဆုံးမှာပဲတပတ်ကြီးနှစ်ကောင်ကဘိုးစင်ကျဲကိုတိုက်ခိုက်ဖို့ပြေးဝင်လာကြတယ်ဘိုးစင်ကျဲလည်းသူ့ကိုတန်းပြီးတိုက်ခိုက်တဲ့တပတ်ကြီးနှစ်ကောင်ကိုစိတ်လက်ညှိုးနဲ့ထိုးပြီးအမိန်ပြန်လိုက်တယ်ဆိုရင်ပဲတပတ်ကြီးနှစ်ကောင်ရှိမှငွေရောင်ကြားကြီးနှစ်ကောင်ပေါ်လာခဲ့တယ်ငွေရောင်ကြားကြီးနှစ်ကောင်လည်းပြေးဝင်လာတဲ့တပတ်ကြီးနှစ်ကောင်ကိုလက်သေးတွေနဲ့ကုတ်ချစ်တိုက်ခိုက်လိုက်တယ်ကြားကြီးနှစ်ကောင်ရဲ့လျင်မြန်ဖြက်လက်မှုကြောင့်ပြေးဝင်လာတဲ့တပတ်ကြီးနှစ်ကောင်လက်သေးနဲ့ကုတ်ချစ်ခံရပြီးလဲကျသွားခဲ့ပြီးကြားကြီးနှစ်ကောင်ရဲ့လယ်မျိုးကြိုက်ခဲခြင်းကိုခံလိုက်ရတယ်သူရှိတဲ့တပတ်ကြီးနှစ်ကောင်လူးလေခံနေရတာမြင်တော့ဘယ်လူကြီးလဲကြက်ကြီးမနေတော့ပဲတားနှစ်ကောင်ကိုသူ့ရဲ့တင်းမုံနဲ့ပြေးဝင်ထူချလိုက်တယ်အလင်းငယ်တိုက်ခိုက်ခံလိုက်ရတော့တားနှစ်ကောင်လည်းမြေပေါ်လဲကျသွားခဲ့ပြီးတစ်ဖက်ပြန်ထကဘလူးကြီးကိုပြေးဝင်တိုက်ခိုက်လိုက်တယ်ဘိုးစင်ကျဲလည်းဘလူးကြီးနဲ့တားနှစ်ကောင်တိုက်ခိုက်နေတော့တပတ်ကြီးနှစ်ကောင်ကိုလက်ညှိုးထုတ်ကစေးမော်ကျိုးနဲ့ချုပ်ထားလိုက်တယ်အဲဒီနောက်တပတ်ကြီးနှစ်ကောင်မလုံနိုင်ပဲပူလောင်စွာခံစားရပြီး
မြေပြင်ပေါ်မှာလူလိမ့်အောင်နေခဲ့ပါတယ်။တစ်ဖက်ကဘလူးကြီးနဲ့ကြားနှကောင်ရဲ့တိုက်ပွဲမှာတော့ကြားနှကောင်ကအချိန်လေးမှလာပဲဘလူးကြီးရဲ့တင်းမုတ်စာလက်တိုက်မိကပျောက်ကွယ်သွားခဲ့တယ်။မြေပြင်မလားလူကဘိုးကြီးမင်းရဲ့ကြားတွေကငါရဲ့တင်းမုတ်စာကိုဘက်ခံနိုင်မယ်ကွ။ဘလူးကြီးကထီးနှင်းရဘရင်တစ်ပါးလိုလေးတန်းနဲ့သူ့ကိုယ်သူအထင်ကြီးစွာပြောလိုက်တော့ဘိုးစင်ကျဲလဲဖနှောက်တစ်ချက်ပေါက်ကလက်ထက်ကမွေအောင်ကျိုးမင်ဆက်တွေနဲ့ဘလူးကြီးစီပစ်လိုက်တယ်။စတန်းကျိုးမြင်တွေတူးစီလာတာမြင်တော့ဘလူးကြီးလဲတင်းမုတ်တွေနဲ့ဟူရန်ဖြတ်တောက်လိုက်တယ်။သူကဖြက်လေးဆက်ကျိုးမြင်တွေကပုံများလာလေးဖြစ်လာတော့ဘလူးကြီးလဲစက်ပြီးမဖြတ်နိုင်တော့ပဲချုံလျက်တာဖြစ်သွားခဲ့တယ်။ကဲဘလူးရုပ်အဲ့ဒါဘလူးချုပ်ဆက်ပဲကွ။မင်းရုံးကန်လေးပို့ပြီးတင်းကျက်လေးပဲ။ကြာရင်တော့မင်းခန္ဓာကိုယ်တစ်ခုလုံးကိုတစားစီဖြတ်တောက်သွားလိမ့်မယ်။ဘိုးစင်ရဲ့စကားတန်ဆုံးပါပဲ။ရုံးကန်ရင်တင်းကျက်လာတဲ့ငွေကြိုးတွေကြောင့်ဘလူးကြီးမြေပြင်ပေါ်လူးလိန်ကတောင်းပန်နေခဲ့ပါတယ်။အဲဒီနောက်ဘလူးကြီးနဲ့တပတ်ကြီးနှကောင်ဒူးထောက်ကထိုင်ကြလိုက်ပြီးဘိုးစင်ကျဲကိုလှုပ်ပေးဖို့တောင်းဆိုကြတယ်။ဘိုးစင်ကျဲလည်းဘလူးကြီးကိုတပတ်နဲ့တွေကိုပိတ်ပိတ်ကအပ်လိုက်ပြီးတပတ်နှကောင်ကိုတော့တင်းញိုင်းဆောင်မဖဲဝါစီအပ်လိုက်တယ်။တော်တော်ရှင်ကတော့အချုံနှောင်းမှလွတ်လာပြီးဘိုးစင်ကျဲကိုကျေးဇူးတင်ကြောင်းတစ်ဖက်ဖက်ပြောပြီးပျောက်ကွယ်သွားပါတော့တယ်။ဘိုးစင်ကျဲကတော့တူတော်ဝင်ကိုအလွယ်တကူအောင်မြင်ခဲ့ပေမဲ့တစ်ဖက်မှာတော့ဘိုးခန်ဒီတယောက်ကတော့စုံလောက်9ယောက်နဲ့ဘိုးတော်ထုံကိုကွဲတို့ကိုအပြင်းထန်တိုက်ခိုက်နေခဲ့တယ်။ဟဲ့အဖိုးကြီးနေတယောက်ထဲနဲ့ငါတို့ကိုတားနိုင်ပါမလား။သုံးမ9ယောက်ကပြောရင်းဆိုရင်သူတို့ရဲ့ဆက်တွေကိုပေါင်းပြီးဘိုးခန်ဒီစီပြစ်လိုက်ကြတယ်။ဘိုးခန်ဒီလည်းအကာကွယ်မန်နယ်ကိုရွတ်လိုက်တဲ့အချိန်မှာပဲသုံးမတွေလွတ်လိုက်တဲ့ဆက်တွေကတူးရှိမှတင်ပျောက်ကွယ်သွားခဲ့တယ်။ဒီဖြစ်တဲ့ကိုကြည့်ရင်အကြည့်မနဲ့ဖိနေတာကတော့ဘိုးတော်ထုံးရဲ့ကိုကွယ်သူလဲဘေးကနေရက်ကြည့်မနေတော့ပဲသုံးမတွေပြီးမှဝင်ရလိုက်ပြီးသူ့ရဲ့ဆက်တွေနဲ့ပြစ်ပေါက်လိုက်တယ်။ဘိုးခန်ဒီလည်းဆက်ချက်ခုဇက်တိုက်ဝင်လာတာမြင်ရတော့ကာကွယ်နေုံနဲ့မရတော့မှန်းသိလိုက်ပြီးလာမင်းသာတတိပေးထားတဲ့မူလပြန်အင်းကိုထုတ်ပြီးအတက်အတွင်းကပြစ်ပေါက်လိုက်တယ်။မူလပြန်အင်းကျက်လေးဟာဒီပုံမှာပြန်ဝဲနေပြီးသူ့စီကုံရောက်လာတဲ့ဆက်တွေကိုဆုပ်ယူလိုက်တယ်ဆိုရင်ပဲဘိုးတော်ထုံးရဲ့ကိုကွက်ခန္ဓာကိုယ်ဟာမီးလောင်ပြာကျသွားခဲ့လေတယ်။ဘိုးတော်ထုံးတယောက်မီးလောင်ပြီးပျောက်ကွယ်တော့လာမြင်ရတော့သုံးမတွေလည်းစက်ပြီးမတိုက်ခိုက်ဝန်းတော့ပဲတရားတွေအဖြစ်ဖန်ဆင်းကထွက်ပြေးဖို့ကြိုးစားကြလေတယ်။ဘိုးခန်ဒီလည်းကောင်းကင်စီပြန်နဲ့ထွက်ပြေးဖို့ကြိုးစားနေတဲ့လက်သား9ကောင်ကိုစက်ဖြစ်မန်းလည်းကိုလက်ဖြစ်အုပ်ကပြုတ်ဆိုလိုက်တယ်ဆိုရင်ပဲတရားတွေအဖြစ်ကနေမူလမိမ့်မတွေအဖြစ်တဖန်ပြောင်းလဲသွားကြတယ်။ကဲမင်းတို့တွေကထွက်ပြေးဖို့မကြိုးစားကြနဲ့မင်းတို့ပညာချက်တွေလူမလားတေခံမလားဒါပဲပြောကျမတို့ပညာချက်တွေလူပါမယ်ရှင်ကျမတို့လည်းဘိုးတော်ထုံးကိုမရှင်နိုင်လို့လားသူ့နောက်လိုက်ခဲ့ရတာပါကျမတို့အနေနဲ့ကိုရံမပြူပဲတစ်ဖက်တဲ့ပညာရက်တွေကိုအတုံးချပြီးဘ누구မှမပြူစားခဲ့ပါဘူးသုံးမတွေလည်းဘိုးခန်ဒီရှိမှဒူးထောက်ပြီးတောင်းပန်ကြတော့ဘိုးခန်ဒီလည်းနောက်ပညာရက်တွေအတုံးချပြီးမကောင်းတာမလုပ်ကြဖို့ပစ်စာဆိုခိုင်းကပြန်လွှတ်လိုက်တယ်သုံးမ9ယောက်လည်းဘိုးခန်ဒီကိုနှုတ်ဆက်ပြီးတထားဖြစ်တဖန်ဖန်ဆင်းကကောင်းကင်စီပြန်ဝက်ကပျောက်ကွယ်သွားတော့မှဘိုးခန်ဒီလည်းတပြင်းအကျဉ်းချင်းချရင်ရွာထဲကစက်ကြိုးတွေကိုလက်ဖြစ်ဟူရန်ကဖြစ်ပစ်လိုက်တယ်ဒီချိန်မှာပဲဘိုးခန်ဒီဘေးမှာဘိုးစင်ကျဲရောက်လာပြီးနှစ်ယောက်တာတာဝန်ကိုစီပြီးဆုံးကြလို့ရွာပြင်ကိုပြန်ထွက်ကရွာပြင်ဇရက်ကလေးမှာပဲလာမင်းတာပြန်လာကိုစောင့်နေကြတယ်လာမင်းတာလည်းဘိုးခန်ဒီတို့ကိုတာဝန်ကိုစီခွဲဝေပေးပြီးနောက်မိမိကိုယ်တိုင်လည်းထင်းရှူတော်အတွင်းစီကိုထွက်လာခဲ့တယ်ညကတော်လေးကိုနန်းနေပြီးဖြစ်လို့အဝန်းကျင်တစ်ခုလုံးကိုအမောင်တို့ကကြီးစိုးနေခဲ့ပြီးမဲ့လာမင်းတာကတော့အမောင်တို့ကိုတမာတိမျက်လုံးရဲ့မြင်နိုင်စွမ်းကိုတုံးချပြီးရှောက်လာခဲ့ပါတယ်ဒီလိုနဲ့သူရှောက်လာရာတနေရာရောက်မှာပဲသူ့နောက်ကခြေတံတစ်ခုကပ်ပါလာတာကိုတီးခဲ့ရတယ်ကဲအနောက်ကမိတ်ဆွေတင်ကတောဆောင်ကြီးဖြစ်ရတာနဲ့ဘာကြောင့်ခိုးကြောင့်ခိုးဝက်နောက်ကနေလိုက်လာရတာလေဒါမင်းသားအဲ့လိုပြောလိုက်တယ်ဆိုရင်ပဲအောက်ရှိပစုပ်ကိုဝှက်ဆင်ထားပြီးကိုရောင်ကိုဝါမှိမ့်မိနေတဲ့ခေါင်းပေါင်းအဖြူနဲ့အဖိုးတယောက်ဟာလာမင်းသားရှိမှဝါခနဲ့ပေါ်လာခဲ့ပါတယ်ကျုပ်ဆရာလေးကိုရောင်ကိုဝါကိုမြင်ကြတဲ့ကကောင်းတဲ့ပုံကူမှန်တီးခဲ့ရလို့နောက်ကနေလိုက်ပါလာခဲ့တာပါကဲတောဆောင်ကြီးအတင်လဲဒီတော့မှရှိတဲ့ရွှေနဂါတိုက်ကိုတီးမှာပေါ့တီးတာပေါ့ဆရာလေးရဲ့အခုပဲပထမသူတွေတူးယူဖို့စူးစမ်းနေကြတယ်ကျွန်တော်လဲသူတို့ကိုမရှင်းနိုင်လို့ဒီအတိုင်းကြည့်နေရတာပါကဲဒါဖြင့်ကျွန်တော်ကိုလမ်းပြပေးပါဦး
သူတို့ကိုဆုံးမဖို့အတွက်ကျွန်တော်လာခဲ့တာပါကောင်းပါပြီဆရာလေးကျွန်တော်နောက်ကလိုက်ခဲ့ပါလာမင်းသာလည်းတောဆောင်ကြီးရဲ့စကားနဲ့ဆုံးပါပဲနှစ်လိုပဲပြုံးပြလိုက်ပြီးတောဆောင်ကြီးခေါ်ရနောက်ကိုလိုက်ပါလာခဲ့တယ်ဟဲ့ငကားညီမနင်တို့ပိုင်ဆိုင်တဲ့ရွှေငွေရတနာတွေကိုထုတ်ပေးစမ်းနင်ကပိုလီမယားကိုတုံးချပြီးငါတို့ကိုအေးနဲ့ချုပ်ကွက်လိုက်တော့နင်လက်ဦးတွားတာပေါ့ဘာပဲဖြစ်ဖြစ်ငါတို့ကတော့ဘာမှထုတ်မပေးနိုင်ဘူးဟဲ့နင်တို့လိုမလောက်လေးမလောက်စားငကားမျိုးနယ်တွေကများခေါင်းမကျင်နေကြတာပဲခုပဲနင်တို့ဘလောက်ခေါင်းမနိုင်လဲဆိုတာကြည့်ကြတာပေါ့ကွာဘိုးတော်ထုံးဆိုတဲ့အောက်လန်းဆရာလည်းပြောရင်းဆိုရင်သူ့လွယ်ထဲကကြီးကနုံရုပ်ကိုထုတ်ကအတက်တွင်းလိုက်တယ်တခဏအကြာမှပဲဂရုံရုပ်ကအတက်ဝင်လာပြီးကြီးမားတဲ့ဂရုံငါကြီးတစ်ကောင်အဖြစ်ပြောင်းလဲသွားခဲ့တယ်ဟဲ့မော်ကမုံဒီငကားနှစ်ကောင်ကိုပြင်ပြန်ပေးလိုက်စမ်းဘိုးတော်ထုံးစကားဆုံးတာနဲ့ဂရုံငါကြီးဟာသူ့ရဲ့အတောင်တွေကိုဖြန့်ပြီးငါညီမကိုရိုက်လိုက်နှုတ်တီးဖြစ်စိတ်လိုက်လုံနေခဲ့ပါတယ်ငကားဆိုတာဂလုံးကိုမြင်တာနဲ့တောက်တတ်တဲ့အမျိုးဆိုတော့ချုပ်ကန်ထားတဲ့ညီမလည်းမြေပြင်ပေါ်မှာလူလိမ့်អော်နေခဲ့ပါတယ်ကဲဘာတက်နိုင်နေလဲနင်တို့တွေခေါင်းမကျင်နေလားမလို့ပါနဲ့ရှင်ကျမတို့ပိုင်းတဲ့ရနာတွေဟာဝီပါလတောင်ထိပ်မှာဖျားစီတီတဲဖို့အတွက်ရည်ရွယ်ထားပြီးသားပါမရဘူးဟဲ့အဲ့ဒါတွေကိုငါလိုချင်တယ်ခုထုတ်ပေးစမ်းမထုတ်ပေးရင်တော့နင်တို့နှစ်ယောက်ဒလုံရဲ့အစာဖြစ်ပြီးတာမှတ်ဘိုးတော်ထွန်းရဲ့စကားအဆုံးမှာပဲငကားညီမဟာသူတို့ကိုနှိပ်စက်နေတဲ့ဂလုံးကြီးကိုကြောက်ထားနဲ့ထုတ်ပေးပါမယ်လို့ဝန်ခံကြည့်ပေးခဲ့ရတယ်ကဲကောင်းပြီမော်ကလုံးခဏရက်လိုက်စမ်းနင်တို့တိုင်တကားကိုအခုချက်ချင်းဖွင့်ဘိုးတော်ထွန်းလည်းဂလုံးငှက်ကြီးကိုမိန်ပေးပြီးနှိပ်စက်ခိုင်းတာရက်လိုက်တယ်ဆိုရင်ပဲချုပ်ခံထားရတဲ့ငကားညီမဟာနှုတ်မတစ်စုံတစ်ခုကိုရေယူပြီးတိုင်တကားဖွင့်ဖို့ပြင်လိုက်တယ်တိုက်တကားဖွင့်တယ်မလို့တော့ပါဘူးမတော်တို့မောင်တူတွေကနေအတန်တန်ထွက်လာတာမြင်ရတော့တိုက်တကားဖွင့်မဲ့ညီမလဲမျောလင်းချက်တွေနဲ့အတန်ကြားရကြည့်လိုက်တော့ယောဂီအဖြူအောင်ဝှစင်ထားတဲ့အသက်20အရွယ်လူငယ်လေးတယောက်သူတို့ရှိအောင်ရှောက်လာတာကိုမြင်ခဲ့ရတယ်အမေမလောက်လေးမလောက်စားနဲ့ငါ့လိုကိုဝင်ရှုပ်ခြင်းတဲ့ကောင်လေးမင်းအသက်ငယ်ငယ်နဲ့တေးခြင်းနေပြီလားဘိုးတော်ထုံလဲလာမင်းတာကိုကြည့်ရင်ကျင်းသွားလိုက်တယ်ဆိုရင်ပဲလာမင်းတာပြုံးလိုက်ပြီးခမရကကျွန်တော်ကိုတက်နိုင်မယ်လို့မထင်ပါဘူးလာမင်းတာစကားကိုကြားလိုက်ရတော့ဘိုးတော်ထုံးလဲဂလုံးငှက်ကြီးကိုလာမင်းတာစီလက်ညှိုးထိုးပြလိုက်တယ်ဟဲ့မော့ကလုံးအဲ့ဒီလူသားကိုတုတ်ချီပြီးကောင်းကင်ဘော်ကနေပြစ်ချတက်လိုက်စမ်းဘိုးတော်ထုံးစကားအဆုံးမှာဂလုံးငှက်ကြီးဟာလာမင်းတာစီပြေးဝင်လာခဲ့တော့လာမင်းတာဘယ်လန့်ဖြစ်ပူရင်လိုက်တယ်ဆိုရင်ပဲဂလုံးငှက်ကြီးဟာဘုံကနေမီတဲ့နဲ့အတူတွင့်စင်ထွက်သွားခဲ့တယ်အဲ့ဒီနောက်မူလကြေးရုပ်ထုလေးဖြစ်သွားတော့ဘိုးတော်ထုံးလဲစိတ်တူပြီးထားရက်လိုက်တယ်။ငင်းပညာလည်းမစိုးပါဘူး။ဟဲ့ရခါလေးခုချက်ချင်းထွက်လာပြီ။ဒီလူသားကိုအမုံချေပေးစမ်း။ဘိုးတော်ထုံးလဲလွယ်ထက်ကိုလက်နှိုက်ပြီးရခမော်ဝင်ကိုထုတ်ကလာမင်းသားစီပြစ်လိုက်ကဓမိတ်ပြန်လိုက်တဲ့အဆုံးမှာပဲမရှိမတွက်နိုင်တဲ့ဘလူးတွေထွက်လာခဲ့တယ်။ဘလူးတွေကညာတန်ပေးပြီးအိမုတ်တွေကိုမြှောက်ကင်ကလာမင်းသားစီပြေးဝင်လာတဲ့အချိန်မှာပဲလာမင်းသားနှစ်ဖူးအလဲတဲ့ကဖြူအောင်လင်းတန်းတွေခွဲထွက်လာပြီးဘလူးတွေစီကိုဝင်ရောက်သွားခဲ့တယ်။လင်းတန်းတွေကိုထိလိုက်တာနဲ့ပြေးဝင်လာတဲ့ဘလူးတွေဟာလာမင်းသားအနီးနားမရောက်ခင်ခိုးငွေဖြစ်လောင်ကျွမ်းပြောက်ကွယ်သွားခဲ့တယ်လို့ရခမော်ဝင်ကလည်းမီးလောင်ပြာကျသွားခဲ့တယ်။ဒီအချင်းအကိုမြင်တော့ဘိုးတော်ထုံးဆိုတဲ့အောက်လန်းဆရာငထွန်းလဲနဲငယ်ထိတ်လန့်ပြီးလာမင်းသားကိုหนีရဲတဲ့မျက်လုံးစုံနဲ့ကြည့်ကဒီလောက်ငငယ်ရွယ်ရွယ်နဲ့ငါပညာတွေအလွယ်တကူဖြတ်သိနိုင်တာမင်းကဘလို့လူစားမျိုးလဲကျွန်တော်ကခမရဲ့မကောင်းတဲ့လုပ်ရက်တွေကိုစက်တန်ပေးဖို့လာတဲ့သူပဲဒီညီမနဲ့ဟွာသူတို့ပိုင်ဆိုင်တဲ့ယတနာတွေနဲ့ဖျားတယ်မဲ့ဥစ္စာပစ္စည်းတွေကိုအတော်လောဘနဲ့နိုင်ကျင့်ယူမဲ့ခမလိုလူမျိုးကိုလက်ပိုက်ကြည့်နေနိုင်ဘူး။အော်မင်းကငါရဲ့အစင်းမြင့်တဲ့ပညာရက်တွေကိုမမြင်သေးတော့ကိုတိတ်အထင်ကြီးနေတာပါဒီမှာကြည့်အောင်လန်းဆရာငါထုံးလဲပြောရင်းဆိုရင်သူ့လက်တစ်ဖက်ကိုစူးစီးပြီးဂါရာတစ်ပုတ်ကိုရွတ်လိုက်တယ်အဲ့ဒီအချိန်မှာပဲသူ့ရဲ့ပုံစံသူကိုယ်ွက်တွေထွက်လာခဲ့ပြီးစက်တွေနဲ့လာမင်းသားကိုတိုက်ခိုက်ကြတယ်လာမင်းသားကတော့ဝင်ရောက်လာတဲ့စက်တွေကိုဘယ်လက်ဖြစ်ဆွဲယူပြီးအဝိတ္တနီယာစီပြစ်လွတ်လိုက်တယ်ဒီတခါမှာတော့ကိုဘွားတွေကတဖြည်းဖြည်းပုံများလာပြီးအယောက်တရာနီးပါးထွက်လာခဲ့တယ်လာမင်းသားလည်းမျက်စိကိုခဏမှိတ်ကတမာတိမျက်လုံးကိုဖွင့်လိုက်တယ်ဆိုရင်ပဲကိုကွဲတွေအားလုံးကအောက်လန်းဆရာရဲ့မ
မူလခန္ဓာကိုယ်ပေါ်ကနေရနိုင်အောင်ခုံငွေတချို့ကိုမြင်လိုက်ရတယ်။ဘိုးတော်ထုံးတစ်ဖြစ်အောက်လန်းဆရာလည်းလာမင်းသားကသူ့ရဲ့မူလခန္ဓာကိုယ်ကိုမမြင်ဘူးအထင်နဲ့ကိုယ်ကွက်တွေအားလုံးရဲ့စက်တွေကိုစူးစီးပြီးလာမင်းသားစီထပ်မံပြစ်လို့လိုက်တယ်။ရနိုင်အောင်ဆက်ခုံငွေတန်းအားလုံးဟာလာမင်းသားစီတက်တဲ့ဝင်ရောက်လာပြီးမဲ့လာမင်းသားကတော့ဘယ်လက်ဖြစ်ကားပြီးညာလက်ဖြစ်လေးပေါ်မှာစက်ကြအချုပ်အင်းကိုရေးဆွဲပြီးအောက်လန်းဆရာရဲ့မူလခန္ဓာကိုယ်စီကိုတက်တဲ့ပြစ်လိုက်တယ်။လာမင်းသားပြစ်လို့လိုက်တဲ့စက်ကြအချုပ်အင်းဟာကိုယ်ကွက်တွေအားလုံးကိုဖျက်ကျော်ပြီးအောက်လန်းဆရာရဲ့မူလခန္ဓာကိုယ်စီတက်တဲ့ဝင်ရောက်သွားခဲ့တယ်။အဲဒီနောက်ကိုယ်ကွက်တွေအားလုံးပြောက်ကွယ်သွားပြီးအောက်လန်းဆရာဟာနေမင်းပေါ်မှာဒူးထောက်လျက်သာကြာသွားခဲ့ပြီးသူ့ရဲ့ခန္ဓာကိုယ်ဟာရွှေရောင်ကျုံးမြီတွေကရှစ်ပက်သွားခဲ့တယ်။အဲဒီတော့မှဒူးထောက်ကျနေတဲ့အောက်လန်းဆရာဟာလာမင်းသားကိုအံ့ဩတဲ့မူရနဲ့ကြည့်ရင်မင်းငါပညာရက်တွေကိုအလွယ်တကူခြေဖြတ်နိုင်တယ်။မင်းဘာတူလဲ။ကျွန်တော်နာမည်ကလာမင်းသားခမည်းတော်တို့အကောင်းတဲ့ပညာရက်တွေနဲ့မတရားမှုလုပ်တဲ့သူတွေကိုတားဆီးဖို့အတွက်မနုဿရခီးကိုထွက်လာခဲ့တာ။ဒါဆိုမနုဿရခီးကိုထွက်လာတာဆိုတော့မင်းကထွက်ရပေါက်ပုဂ္ဂိုလ်တဦးပေါ့။ဟုတ်တယ်ခမည်းတွေးထားသလိုပဲကျွန်တော်ကမဟာမြိုင်ဆရာတော်ရှင်ဆန္ဒသူရဲ့ကိုယ်တိုင်အတိမှတ်ပြုပေးထားတဲ့အနောဒုက္ခမြိုင်ရဲ့အရှင်တခင်ထွက်ရပေါက်ပုဂ္ဂိုလ်တဦးပဲကျုံမှားပါပြီဒါကြောင့်ကျုပ်အနှစ်အလားလားကတည်ပူထားတဲ့ပညာရက်တွေကိုအလွယ်လေးခြေဖြတ်နိုင်တာပေါ့လာမင်းသားနဲ့အော်လန်းဆရာငထုံးတို့ပြန်လည်ပြောဆိုနေတဲ့အချိန်မှာပဲအစီရင်ကလွန်မြောက်လာတဲ့ငကားညီမဟာအော်လန်းဆရာရဲ့နောက်မှရောက်လာပြီးအော်လန်းဆရာရဲ့ကြောပင်ကိုလက်ဖြစ်ရိုက်ချဖို့ပြင်လိုက်တယ်ဆိုရင်ပဲလာမင်းသားကလက်ကပြပြီးတားဆီးလိုက်တယ်လုံးနဲ့အမတော်တို့ဒီလူနဲ့ကျွန်တော်ဆွေးနွေးစရာတွေရှိသေးတယ်ကျွန်တော်ပြောတာကိုသူလက်မခံနိုင်ရင်တော့အမတော်တို့လက်ထဲအခက်မှာပါဒါမင်းသားအဲ့ဒီလိုပြောလိုက်တော့မှငကားညီမနှစ်ယောက်လည်းမီးဟုံးတောင်းရဲ့လက်ကိုပြန်ရုပ်သိမ်းလိုက်ပြီးပြလေးဒီလူယုံမှန်ကိုအရှင်ထားလို့တော့မဖြစ်ဘူးလူယုံမှန်ကိုတုတ်တင်ပြမှသူနဲ့ပတ်သက်ပြီးမကောင်းတဲ့အရာတွေအားလုံးကိုတားဆီးပြီးသားဖြစ်သွားလိမ့်မယ်စိတ်ထိန်မှာအမတော်တို့စိုးတဲ့လူတယောက်ကိုကောင်းတဲ့လူဖြစ်ဖို့အခွင့်အရေးပေးလို့ရပါသေးတယ်ကဲခင်ဗျားအနေနဲ့ပညာရက်တွေအားလုံးကိုစွန့်လွတ်ပြီးကောင်းမွန်တဲ့လမ်းကိုရှောက်လန်းဖို့ဆန္ဒရှိလားလာမင်းသားအမေစကားကိုကြားရတော့လူထောင်နေတဲ့အောက်လန်းဆရာလည်းလာမင်းသားကိုကြည့်ကကျုပ်မကောင်းတဲ့ပညာရက်တွေအားလုံးကိုစွန့်လွတ်ပြီးကောင်းတဲ့လမ်းစဉ်ကိုလိုက်ဖို့အတွက်ဆန္ဒရှိပါတယ်ဆရာလေးလို့အထက်ဝိဇ္ဇာတဦးစီမှာကျုပ်ပညာရက်တွေကိုရဲရဲကြီးစွန့်လွတ်ရတာဘယ်တော့မှနောင်နာမရပါဘူးအောက်လန်းဆရာအဲ့ဒီလိုပြောလိုက်တော့လာမင်းသားလည်းပချိုင်လေးနှစ်ဖက်ပေါ်အောင်ပြုံးလိုက်ပြီးအောက်လန်းဆရာကတော့သူ့ရဲ့ပညာရက်တွေအားလုံးကိုရေဘက်တုံးချိန်ထုကဖြည့်ဆည်းပစ်လိုက်ပြီးကားညီမစီတောင်းမှန်ကလာမင်းသားကိုရှင်ကိုဥခွတ်လိုက်တယ်ကဲဥထွန်းဒီနေ့ကစားပြီးခမရ9ရက်သားသမီးတွေကိုဒုက္ခရောက်စေခဲ့တာတွေအတွက်ပြန်လည်ပြုပြင်ပြီး9ရက်သားသမီးတွေပေါ်မေတ္တာထားပြီးကဲတင်ခြင်းနဲ့ဆန္ဒရှိသလားဆရာလေးလို့အထက်ပုဂ္ဂိုလ်တဦးစီကကူညီထောက်ပံ့မှုရမယ်ဆိုရင်ကျုပ်တက်နိုင်လောက်လူတွေကိုကယ်တင်ဖို့အတွက်ဆန္ဒရှိပါတယ်ကောင်းပါပြီဦးထွန်းဒါဆိုရင်လေကျွန်တော်ခမရကိုအင်ဖက်ကညစ်တဲ့တစ်ခုချင်းမြင်ခဲ့မယ်ခမရရဲ့အတွင်းစိတ်ကဖြူစင်တယ်ခမရကအတိတ်ကအကြောင်းအရာတွေကြောင့်အခုလိုလမ်းမရောက်နေခဲ့တာပါပြီးတော့အင်းဆွဲကညစ်တန်တဲ့အတူအခြေခံဝါလေးလုံးအင်းဆောင်ကိုပြီးခဲ့မယ်ကျေးဇူးကြီးလာပါတယ်ဆရာလေးဒီနေ့ကစပြီးကျုပ်အတိတ်ကဖြစ်ခဲ့တာတွေကိုဝှကျွေးလို့တတ်မှတ်ပြီးဆရာလေးချမှတ်ပေးထားတဲ့မုံမြတ်တဲ့လမ်းစဉ်ပေါ်ရှောက်လန်းပါမယ်လို့ကတိပြုပါတယ်တာဓုပါဥထုံးအင်းဆိုကညစ်တန်ကဒိဋ္ဌိဝင်ကျွန်းတတ်တာနဲ့ပြုလုပ်ထားတာဖြစ်လို့မကောင်းတဲ့ပညာရက်တွေနဲ့ပြူစားခံရသူ9ရက်သားသမီးတွေအပေါ်သစ္စာဆိုပြီးတညစ်ကိုရေစိမ်တိုက်လိုက်ရုံနဲ့ရင်တာမန်ပြောကတွေပျောက်ပါတယ်ခင်ဗျညံရှိသလိုအလုံးချပြီးအင်းစာအုပ်ထဲကအခြေခံပညာရက်တွေကိုကျွမ်းကျင်တတ်မြောက်တင်ယူပါဟုတ်ကဲ့ပါဆရာလေးကျုပ်ဒီနေ့ကစပြီးတပည့်တယောက်အဖြစ်နဲ့ဆရာလေးချမှတ်ပေးထားတဲ့အတိုင်းလှုပ်ဆောင်ပါမယ်ကဲကောင်းပါပြီဦးထွန်းခင်ဗျအခုပဲအုပ်ဖြူရွာတဲ့ကိုပြန်ဝင်ပါရွာဦးကျောင်းဆရာတော်နဲ့ငကားညီမတွေဖျားတဲ့ဖို့အတွက်အဆအရာရာကူညီပေးပြီးအပြစ်တွေကိုစီးကြောလိုက်ပါဒီတော့မှဦးထွန်းလဲလာမင်းသားကိုထပ်မံဦးချလိုက်ပြီးငကားညီမဘက်ကိုလှည့်ကအဆအရာရာကူညီပေးပါမယ်လို့ကတိပေးလိုက်တယ်ငကားညီမလဲလာမင်းသားကိုကြည့်ကကျေးဇူးတင်ကြောင်းတစ်ဖက်ဖက်ပြောဆိုရင်းဦးထွန်းကိုကောင်းငိမ့်ပြကပျောက်ကွယ်သွားတော့တယ်ငကားညီမပျောက်ကွယ်သွားတော့တစ်ချိန်ကအောက်လဲဆရာဘိုးတော်ထုံးလဲအနောက်ကိုလှည့်ကြည့်ကလာမင်းသားကိုကြည့်လိုက်တယ်
ထူးဆန်းစွာနဲ့ပဲအစောကတူးနောက်မှာရှိနေတဲ့လာမင်းသားကခုဆိုရင်အရေးအယောင်တော့မကြံတော့ပဲပျောက်ကွယ်သွားတာမြင်ရတော့ကုထုံးလဲပချိုင်းတစ်ဖက်ပုံပြုံးမြဘူးတဲ့လာမင်းသားရဲ့ကြည်လင်တဲ့မျက်နှာမူရကိုအာယုံပြုတ်ကမြေပြင်ပေါ်ကိုဦးချရှင်ကိုလိုက်ပြီးအုပ်ဖြူရွာတဲ့ကိုပြန်ဝင်ခဲ့ပါတယ်လာမင်းသားလည်းဘိုးတော်ထုံးကိုလူကောင်းတစ်ယောက်ဖြစ်အောင်ပြုပြင်ပေးပြီးတဲ့နောက်အုပ်ဖြူရွာစီရဲလေးစီထွက်လာပြီးဘုတ်ခန့်နီနဲ့အတူအုပ်ဖြူရွာကလေးကိုကြောခိုင်းကတခြားနေရာတစ်ခုစီထွက်သွားကြပါတယ်။အုပ်ဖြူရွာလူရွာသားတွေကတော့ဒီဖြစ်ရတွေကိုတခုမှမတိကြတဲ့အတွက်ဘိုးတော်ထုံးပေါ်ယုံကြည်မှုရှောင်းနေသွားခြင်းမရှိသလိုရွာဦးကျောင်းဆရာတော်မြို့ကပြန်လာတဲ့အချိန်မှာတော့ထင်းရှူတော်အတွင်ဝေဘာလတောင်ထိပ်မှာဆရာတော်ရဲ့ဥဆောင်မှုဘိုးတော်ထုံးရဲ့ကူညီမှုနဲ့အတူတောင်ထိပ်ဇေဒီတော်ကြီးကိုအောင်မြင်စွာတည်ထားနိုင်ခဲ့ကြပြီဖြစ်တယ်။အဲဒီနောက်ငကားကြီးမှလည်းသူတို့ပိုင်းဆိုင်ရာပြည်သည့်ဥစ္စာတွေနဲ့ဘုရားစရီတည်ပြီးတဲ့တိတ်မကြခင်အချိန်မှာပဲမြင့်မြတ်တဲ့ဘုံဘွားတစ်ခုစီပိုင်ဆိုင်ခဲ့တယ်လို့ဘိုးတော်ထုံးမှလည်းလာမင်းသာချပေးထားတဲ့ဝါလိန်လုံးအင်းစာအုပ်မှပညာရွက်တွေကိုကျွမ်းကျင်တက်မြောက်ပြီးဘိုးတော်ထုံးဆိုပြီးခုနှစ်ရက်တာသမီတွေကိုမေတ္တာအမှန်ကန်နဲ့ကယ်တင်စောင့်ရှောက်နေခဲ့ပြီးဖြစ်တယ်။လာမင်းသားနဲ့ဘိုးခန့်ဒီဘိုးစင်ကျဲတို့တုံးမှလည်းအုပ်ဖြူရွာကလေးကိုကြောက်ခိုင်းပြီးနောက်ရွှေစကဝါပန်းတွေဖုံးလွှမ်းနေတဲ့ပုပ်ပတောင်ချင်းအနည်းစီတို့ခရီးဆက်လာခဲ့ကြတယ်။အဲ့ဒီပုပ်ပတောင်ချင်းမှာစူတောင်းမှားခဲ့ကြလို့ဘလူးမောင်နှမဖြစ်ခဲ့ကြပြီးသူတို့ရဲ့လက်ရှိဖြစ်တည်မှုကိုအလုံးမကြတာနဲ့ပဲလူတွေကိုနှိမ့်ဆက်ညှဉ်းပန်းနေကြတဲ့ဘလူးနှကောင်ကိုလည်းလာမင်းတာတို့ဘလူးဆုံးမမလဲဆိုတာလာမင်းတာနဲ့စူတောင်းတစ်ခုဆိုတဲ့စာသင်ခွန်မှာပြန်လည်ဆုံတွေ့ကြပါမယ်။အားလုံးကျေးဇူးတင်ပါတယ်ဗျာ။